ดีแล้วในสมัยนู้นก็สูรุษีจันว่าอิมูชินีมาเก่าบิลุษีสิ่งที่ดีจ้าตัวลูกพี่เนี่ยบ่เนาะบ่าวด้วยสูรุษีจันว่าจันว่าลูกเดียลูกเดียบ่าวมาพี่เนี่ยมาบีบูจันว่าบ่าวมาเลยโอ้ก็เขามันลูกนายบ่เนาะลูกเดียมาไปลูกเดียมาบีบูลูกมีขันซานี่ยาบ่เนาะโอ้สิ่งที่จ้าเนี่ยบ่เนาะลูกพี่เนี่ยไอ้ลูกมีพี่เนี่ยเชิงมาบิลุษีจันว่ารู้ยังไอ้ดอเรียกูเดียวกันเนี่ยบิลุษีจันว่าตัวลาบีโรตัวพีซีอาร์บีพีซีอาร์บีเนี่ยโอ้ตัวกูลูกมีชินีมางันมามีลูกนายเนราเวปาญาเนี่ยตัวตะเกเรกูตุจีเนี่ยแล้วเนี่ยเลยပြောတာဗောเนาะပြီးလို့ရှင်သူပစ္စည်းတွေဝယ်သွားတယ်ဘာလို့ဆိုတော့သူကကိုယ်ไอดอลတွေကအကူတယောက်ဗောเนาะအဲ့လိုမျိုးအကူတယောက်ကတော့ကိုယ်အဲ့လိုမျိုးလာပြောတယ်ဆိုတော့ကိုယ်အဲ့ဒီမှာနည်းနည်း emotion နည်းနည်းပြန်ကောင်းလာဗောเนาะပြီးလို့ရှင်အဲ့လိုမျိုးဟိုအန်တီတယောက်ဗောเนาะသူကလည်းဒီလိုမျိုးမန်လေးမှာလုပ်ငန်းလုပ်ဖို့ဟိုစီစဉ်နေနေသူကမလုပ်ဖြစ်ဘူးဗောเนาะဒီလိုမျိုးခက်ခဲကြာဆိုတော့အော်အဲ့အန်တီကလည်းကိုယ်ဟိုယူနေအရန်တော်တာပဲဗောเนาะတတိတော်တော်ကောင်းတာပဲနေလုံးနိုင်နေသူကအဲ့လိုမျိုး appreciate လုပ်တဲ့ခါကြာတော့ကိုယ်ကအဲ့မှာ emotion နည်းနည်းနည်းပြန်ကောင်းတာပေါ့ပြန်ကောင်းလာရင်လည်းငါအရန်ဒီရက်ပိုင်းဆိုရင်ဟိုကိုကိုကိုဘာမှမပြီးဘူးအလုပ်တွေမပြီးဘူးလို့ခံစားနေရအဲ့ဒါနဲ့ဒီ6လအတွင်းပေါ့ကျွန်တော်ဒီမန်လေးဆိုင်ကွာကြတော့ဒီ6လပိုင်းမှာဆရွမ်းတာပေါ့နော်ဆရွမ်းမှာဆရွမ်းတာဆိုတော့ဒီ5လ6လအတွင်းမှာကိုဘာတွေပြည့်ပြည့်မြတ်မြတ်ပြီးခဲ့လဲပေါ့နော်အဲ့လိုမျိုးကိုရအောင်မြင်မှုအကုန်လုံးကိုကျွန်တော်ခြာရင်လိုက်တယ်အဲခြာရတဲ့ခါကျတော့ကျွန်တော်ဘေးတုန်းကမှဒီ2021လောက်exercise ဒီကောင်းကောင်းမလုပ်နိုင်ဘူးပေါ့နော်အဲ့မမမလုပ်နိုင်ဘူးဒီလိုကျွန်တော်နေမာနေတုန်းကလည်းကျင်သွားတယ်ပြီးဟိုပြက်တာတွေများတာပေါ့ဒါဒီတစ်နှစ်လုံးကတော့အရန်ကျမကြီးကရည်ကြီးတဲ့နှစ်ဆိုတော့ဟောကျွန်တော်တကယ်တိချာကိုကူးဆိုင်ပြီးတော့ဟောကျွန်တော်ကျမကြီးကိုအရန်လိုက်စားတဲ့နှစ်ပေါ့နော်ကျွန်တော်အဲ့ဟာတွေတိချာကောင်းကောင်းလုပ်နိုင်ခဲ့တယ်နောက်ပြီးလို့ရှိရင်အလိုမျိုးအခက်ခဲကြီးအရန်ခက်ခဲနေတဲ့အချိန်မှာကျွန်တော်စပြီးတော့အော်လေပတ်ခဲ့တဲ့ဒီဆိုင်ကပေါ့နော်။အော်ကျွန်တော်အခုချိန်ဒီဟိုကောင်းကောင်းဖွင့်ထားနိုင်တယ်ပေါ့နော်။ကျွန်တော်ဝန်ထမ်း10ယောက်ကျော်ပေါ့နော်။ဒီမန်လေးဆိုင်က10ယောက်ကျော်ကျွန်တော်အလုပ်ဒီဟိုဆက်ပေးထားနိုင်တယ်။ပြီးလို့ရှိရင်သူတို့ဟိုအလုပ်တွေနားသွားတဲ့အချိန်မှာတော့သူတို့ရဲ့ဟို salary ကိုကျွန်တော် salary တွေအကုန်လုံးကိုသူတို့ထောက်ပံ့ပေးနိုင်တယ်ပေါ့နော်။အဲ့သူတို့အလုပ်မစင်းနိုင်ပေမဲ့လည်းကျွန်တော်အဲ့အရာလုပ်ပေးနိုင်တယ်ပေါ့နော်။အော်ပြီးလို့ရှိရင်ဟိုတခုခုစိတ်ညစ်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အချိန်ကားကြတော့တခုခုလေးလာတင်လိုက်တာပေါ့နော်ဘုံမဟုတ်လို့ရှိရင်စိတ်အရန်နေလေပြီးတော့ဟိုပြန်မယုံထွက်နိုင်မှာဆိုလို့အဲ့ဒါနဲ့ကျွန်တော်ဒီနှစ်ဆိုလို့ရှိရင်အရင်နှစ်တရားထက်တကယ်ကိုမအားတဲ့ကြားတဲ့ခက်ခက်ခက်ဟိုခေါင်းမီထောက်လောက်တဲ့အထိပေါ့နော်အဲ့လိုလေးလာတင်မှုတွေကျွန်တော်အများကြီးလုပ်ဖြစ်တယ်အဲ့ဒါနဲ့ကျွန်တော်ဘာရသွားလဲဆိုလို့ရှိရင်ဒီလိုမျိုးဒီ2021တနှစ်လုံးကိုပြန်သုံးသပ်အဲ့ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေရောကိုယ့်ရဲ့ဒီဘဝ personal တွေရောပေါ့နော်။အော်တိကျပြန်သုံးသပ်ကြည့်ပြီးတဲ့ခါကျတော့အော်ကျွန်တော်ဒီအခုလေအားလုံးပြီးတဲ့တိုင်ဒီနှစ်ဒီဇင်ဘာလဆိုလို့ရှိရင်ဒီ2022အတွက်အားလုံးက strategy တွေချထားတယ် plan တွေချထားတယ်။အဲ့တော့ကျွန်တော်လည်းဒီလိုမျိုးကျွန်တော်ရဲ့ဒီ2021မှာကျွန်တော်ရဲ့အတွေ့အကြုံတွေဒီအောင်မြင်မှုတွေဒီလိုမျိုးအကုန်လုံးကိုဟိုပြန်သုံးသပ်ကြည့်မိတဲ့ခါကျတော့ကျွန်တော်ဒီ2022အတွက်ကျွန်တော်ဘယ်လိုမျိုး strategy နဲ့သွားမယ်ဘယ်လိုမျိုး plan တွေနဲ့သွားမယ်ဆိုတာကျွန်တော်အတွက်energy တွေ motivation တွေပြန်ဖြစ်သွားတာပေါ့နော်အဲလူငယ်တွေနေနေပေါ့နော်ဟိုခုအလုပ်တွေမပြီးဘူးလို့ခံစားနေရတာတွေစိတ်တကြနေရတာ emotion မကောင်းတဲ့အချိန်တွေမှာဆိုလို့ရှိရင်ကိုယ်ဘဝရဲ့ဟိုအောင်မြင်မှုတွေအကုန်လုံးကိုဟိုပြန်ချရည်သင့်ပြီးတော့ energy ပြန်ယူသင့်ပါတယ်ကျွန်တော်ကတော့လူငယ်လူငယ်ချင်းနေနေအလုပ်လုပ်နေတဲ့လူငယ်တွေအတွက်ရခုတဲ့ပုံမအောင်မြပြောရှင်အောင်လို့ကျွန်တော် HBN ကို shine လုပ်ပေးနေတဲ့မတင်ဆိုယူပါအဲဒီအပိုင်းမှာမိတ်ဆွေတို့နေနေရောအခုအလုပ်မပြီးဘူးလို့ခံစားနေရတယ်အလုပ်တွေမပိုင်ဘူးလို့ခံစားနေရတဲ့သူစီးရဲဆိုလို့ရှင်လဲဘုန်းမှာ yes လို့ရေးသွားပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းအကျမပြောရှင်အောင်ပါလိမ့်ရှင်